အားလုံးပဲမင်္ဂလာပါဗျာကျွန်တော်ဒီနေ့ကအလုပ်လဲပိတ်အားလဲအားနေတာမို့လို့ပေါ့နော်ကျန်တဲ့နေရာလဲဘယ်မှမသွားချင်တာနဲ့ကျွန်တော်တို့နေတဲ့နေရာနားမှာရှိတဲ့ကိုရီးယားတက်ကြီးဘိုးဘွားတွေရောက်နေဈေးလေးကိုကျွန်တော်လဲပတ်ရောက်ရှိခဲ့ပါတယ်ကျွန်တော်ကရောက်တဲ့နေရာမှာမှတ်တမ်းတင်တဲ့အကျင့်ရှိတာကြောင့်မို့လို့ကျွန်တော်မှတ်တမ်းတင်ထားတဲ့ဗီဒီယိုလေးကိုအားလုံးလည်းမြင်ရသိရအောင်ကြည့်လို့ရအောင်ကျွန်တော်မျှဝေပေးခြင်းဖြစ်ပါတယ်ဒီဈေးလေးကတော့ကျွန်တော်တို့ယထာလမ်းရဲ့အောက်မှာရှိတဲ့ဈေးလေးပေါ့နော်ပြောမယ်ဆိုရင်ကျွန်တော်တို့ဘူရာနဲ့ကက်ရက်ဈေးပေါ့နော်ဒီဈေးထဲမှာရောင်းနေသူတော်တော်များများအများစုကတော့တကြီးဘိုးဘွားတွေများပါလေကိုရီးယားမှာကလေအသက်ကြီးတဲ့အထိတည်းကျွန်တော်တို့ကိုယ့်အကိုလောက်ကင်စားတောက်ကြရတယ်ဗျကျွန်တော်တို့မြန်မာနိုင်ငံမှာလို့တော့မဟုတ်ဘူးပေါ့နော်ဒီဈေးလေးမှာတော်တော်များများကတော့အဆုံရတယ်ပေါ့နော်ကိုလိုချင်တာလေးတွေဝယ်အသီးနှံလေးတွေဝယ်ကျွန်တော်လိုချင်တာလေးတွေကြည့်ရှောက်ပတ်ကြည့်ပေါ့နော်ဒီလိုဈေးလေးမှာဈေးဝယ်မယ်ဆိုရင်တော့ကျွန်တော်တို့ငွေသားပါမှအဆင်ပြေမှာပေါ့နော်ကျွန်တော်ကငွေသားလည်းမထုတ်ခဲ့ရတာနဲ့ကျွန်တော်ဒီတိုင်းပဲရှောက်ပတ်ကြည့်ခဲ့တယ်ပေါ့နော်ရှောက်ပတ်ကြည့်ရှောက်ရိုက်ပေါ့ဗျာဈေးလေးရလေးတက်ကြီးဘိုးဘွားတွေရောင်းနေဆိုပေမဲ့အားလုံးပဲစနစ်တကျတက်တန့်ရှင်းရှင်းတက်ရလေးပေါ့နော်ညာတော့အပြင်ကတော့လေဘိုးဘွားတွေပေါ့နော်သူတို့တနိုင်တစ်ပိုင်းစိုက်တာတွေစိုက်ခင်းလေးတွေကနေခူးပြီးတော့ခါကျတော့ဒီဈေးလေးကိုလာပြီးရောင်းကြတာပေါ့နော်တပိုင်းတနိုင်စိုက်ထားတဲ့စိုက်ကင်းလေးတွေကနေလာပြီးရောင်းတော့ကကျတော့ကျွန်တော်တို့စူပါမားကတ်တွေထက်တော့ဈေးသက်သာတာပေါ့နော်ဒါကတော့အစိစံတွေရောင်းတဲ့ဆိုင်လေးပေါ့နော်ကျွန်တော်တို့ဒီမှာအခုတည့်ရသီးပေါ်ချိန်ဆိုတော့ကတည့်ရသီးတွေရှိတယ်ပေါ့နော်ပြီးရင်တရုတ်စည်းတီးကြောက်တို့အရမန်စည်းတီဟိုစည်းပြီးတော့ကြားသီးဖယုံစည်းနေကြစည်းအစားရှိသဖြင့်ပေါ့နော်ကျွန်တော်ကတော့အစိစံတွေကြိုက်ပြီးမြဲကျွန်တော်လက်တွေကျွန်တော်ငွေသားပါမလာတော့ကကျတော့ကျွန်တော်မဝယ်ဖြစ်ခဲ့ဘူးပေါ့နော်ကျွန်တော်ဒီလိုပဲဟိုရှောက်သွားဒီရှောက်ကြည့်ဟိုကြည့်ဒီကြည့်ဟိုရိုက်ဒီရိုက်ပေါ့နော်အသီးနှံလေးတွေကတော့ဒီချိန်ဝယ်လို့ကောင်းသေးတယ်ဗျအရင်ကြီးဈေးမကြည့်သေးဘူးပေါ့နော်ကိုရီးယားမှာကစောင်းနေဆိုအရင်အေးတော့ကကြာအသီးနှံတွေကစိုက်ပျိုးရတာမလွယ်ဘူးလေမလွယ်တော့ကကျတော့အသီးနှံတွေကစောင်းနေဆိုလို့ရှိရင်အသားငါးဈေးတက်ကိုပို့ပြီးဈေးကြီးတယ်ဗျအဲ့တော့စောင်းနေဆိုလို့ရှိရင်ဈေးကြီးတော့ကကျတော့ချွေတာအနေနဲ့တိတ်အသီးနှံတော့မစားပြစ်ဘူးဗျအသားငါးကတော့ဈေးသက်သာတာပေါ့နော်အခုချိန်ကတော့အသီးနှံလေးတွေဈေးသက်သာတော့ခါကျတော့အသီးနှံရောသားငါးရောစားပြစ်တယ်ပေါ့နော်ဒီဟာကတော့ဒါငါးဆိုင်လေးပေါ့နော်အသားငါးဆိုင်တွေကတော့သူကလည်းသူတက်တက်ရှင်းရှင်းတက်တက်ရပေါ့နော်ဝယ်လို့အဆင်ပြေတယ်ပေါ့နော်ဒါကတော့အပင်တွေရောင်းတဲ့ဆိုင်လေးပေါ့နော်အပင်တွေကတော့တော်တော်ဆုံးတယ်ဗျကျွန်တော်ကမြန်မာမှာဆိုလို့ရှိရင်အပင်မြင်လို့ရှိရင်မဝယ်ပဲမနေနိုင်ဘူးပေါ့နော်ဒါဝယ်ချင်တာဒီမှာကတော့တိုက်ခန်းနဲ့လည်းနေတာဆိုတော့အပင်စိုက်ထားဖို့အဆင်မပြေဘူးပေါ့နော်ပြီးတော့လေကိုရီးယားမှာတစ်ခုရှိတာလေပန်းတွေကအနမ်းမရှိတဲ့ပန်းတော်တော်များတယ်ဗျဒါကတော့ကစုံဆိုင်လေးပေါ့နော်စားစာရေးထဲမှာကစုံတော့တော်တော်ကြိုက်တယ်ဗျဒါကတော့စက်သွန်ဖြူတွေပေါ့နော်စက်သွန်ဖြူဒါစိုက်ကင်းထဲကနေခူလာပြီးတော့ရောင်းတဲ့ဆိုင်လေးပေါ့နော်ဒါကတော့အသီးဆိုင်လေးပေါ့နော်ကျွန်တော်တစ်စည်းလုံးလည်းပတ်ခဲ့ပြီးကြည့်ခဲ့ပြီပေါ့နော်ဘာမှလည်းမဝယ်ခဲ့ဘူးဆိုတော့နောက်ဆုံးကျွန်တော်အသီးလေးတွေဝယ်ပြီးပြန်မယ်ပေါ့နော်ဆိုင်ကလည်းငွေသားမပါလဲဘန်ကင်းနဲ့ရတယ်ဆိုတော့ကကျတော့ကျွန်တော်လိုချင်တဲ့စားချင်တဲ့အသီးလေးတွေဝယ်ပြီးတော့ဒါနောက်ဆုံးပြန်ခဲ့လိုက်တယ်ပေါ့နော်ကဲအားလုံးပဲမင်္ဂလာရှိတဲ့နေ့လေးဖြစ်ကြပါစေ